ตู้เงี้ยเงี้ยนู้นอ่ะยกเลยที่ยกชีเลยจ้ะยกยกเลยตัวเลยไอ้ยกเลยเลยมาเลยนายว่าเขาเลี้ยงตัวเลยอ่ะลูกไก่เนี่ยมาตัวอ่ะลูกไอ้ด่าตัวอ่ะสร้างชีเลยตัวเลยไอ้มาทำแม่แม่ย่างเผาไปไรด่าไปตู้เลยไอ้ยกเลยนู้นอ่ะเลยลูกแบบพอดทามไอ้บุ้ยตู้ล่ะตัวนั่นเราข้าวมาเลยตู้จี้อ่ะเลยแต่ละไอ้เนี่ยกูมาแม่แม่เลยไอ้มาเตี้ยเอาเทชินอ่ะตาตาไอ้นี่มันวิ่งได้ไอ้นี่ไม่เป็นไหมจะเป็นไม่ไม่เป็นเอ้ด่าเลยเนี่ยปีไรปีไรไม่เป็นเอ้ด่าอ่ะคุณล้อเล่นเสร็จนุ่มยานเราใช้หัวจารอแม่แปะอ่ะคุณปวดใจกลีดีบ่เนาะปวดใจกลีดีมามาเราคุณดีนี่เนี่ยนี่เราประมาณโอ้แล้วเพื่อชาวอ่ะลูไลฟ์เซลิชีเป็นชีอ่ะก็จารอมาเราแล้วกี่ใจมุมยามากันนี่เปล่าตองมาลูกจะป่วยลีมามาจะปีอ่ะไหมเป็นเสียนี่เรามาเราด่าว่าบ่ตองมาไปว่าอังกฤษอ่ะอังกฤษเต็มแน่จังเลยว่าไอ้จังเลยอ่าบลูคอมเลยโหเตะเต็นเต็นเส้นป่วยเลยหลุมอยู่บ่เอ้ตรุเฟ่บ่บ่ว่าบ่แล้วป่วยลึกตาบ่ไอ้ห่านี่มามาจับไปอ่ะแม้อ่ะเปลี่ยนลายเนาะมามาไลฟ์ซีรีส์นี่ตอกชอกชิมะบ่อืมโอเคว่ะโหติเตยอ่ะตาตู้เนี่ยเวซ่าเลยบ่โหว่าเวซ่าเลยไลฟ์ซีรีส์บ่มาบ่ตาเตยอ่ะอ๋อโหดเลยประมาณจ้ะเหรอนี่ไอ้หลุมမျိုးဥမာနှစ်တစ်နှစ်ကုန်သွားရေประมาณကအဲအဲ့လိုအင်ကြီးလေးတွေအကုန်ရှင်းထုတ်တာပေါ့ရှင်းထုတ်တယ်ဆိုတာအင်ကြီးလေးတွေကအဲ့လိုမျိုးအဟိုအသက်တွေမဟုတ်ဘူးလေတိလားအင်ကြီးဘီရိုရှင်းတာပေါ့ရှင်းတဲ့ခါကြလို့ရှင်းအဲ့လိုမျိုးအကောင်းလေးတွေကြီးပဲမပန်တို့ဆိုလဲဒါမပန်တို့ပွဲတက်ဆိုဒါဒီတက်ခါတက်ပြီးသွားတယ်မပန်တို့ကနောက်တပွဲကထပ်ဝစ်လို့မရတော့ဘူးဆိုအဲ့လိုမျိုးအင်ကြီးလေးဆိုတာအိမ်မှာအများကြီးပဲလို့ပုံနေရပါတော့ဆိုတာလေးဆိုတကယ်အသုံးဝင်မဲ့သူလေးတွေကိုမပန်ပြန်ပြီးတော့ဒါ sharing လုပ်ပေးတာပေါ့ပေးတဲ့သဘောမျိုးပဲပေါ့နော်ဆိုတော့ဟိုမနေ့ကတော့အဲ့ RGH ဟိုဟာ skin care လုပ်ရင်းနဲ့မမအဲ့အဲ့လိုမျိုးလေးပေါ့အေးလက်ဆောင်ပေါ့နော်လက်ဆောင်ပေါ့မမ live ကလေးမှာဒါအမြဲတမ်းဝင်းရံပေးနေတဲ့သူတွေကြည်နေတဲ့သူတွေပေါ့ဝဲတာမဝဲတာချက်အဲ့လိုမျိုးဒါဝင်ပြီးအားပေးတဲ့သူတွေချစ်ကြတဲ့သူတွေပေါ့အဓိကကတော့ကိုယ်ချစ်တဲ့သူတွေကိုပြန်ပြီးတော့ဒါမပန်အဲမဲဖောက်ပေးတဲ့သဘောမျိုးပဲပေါ့ဆိုတော့ပမာန်တို့ဒီအိမ်ကြီးတွေမှာဆိုလဲ brand ကြီးလေးတွေလည်းပါတာပဲအသေးချွတ်တွေလည်းပါတာပဲအဲ့လိုမျိုးလေးတွေတော့ရှိတာပေါ့နော်ဆိုတော့တစ်ခါဝစ်ပြီးနော်ထက်ဘလောက်လောက်များပါလဲပုံးနေလဲစီပါဟာအများကြီးပဲပမာန်အခုအဲ့ဒါဒီနှစ်ကုန်မှာမပန်လေးအိမ်မှာတရားအောင်ထက်ရှင်းတာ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 ဆိုတော့အဲ့ဒါတသားအိမ်ကြီးတွေရောဒါမပန်အိမ်ကြီးတွေရောပေါ့နော်ရှင်းလိုက်တာပေါ့အများကြီးပဲအခုတော့အိမ်မှာအိမ်ကြီးတွေကြံသေးတယ်ဒါပေမဲ့ပမာန်တို့ကလေးကြီးတွေကတော့ကိစ္စမရှိဘူးလေဘသူပဲကလေးလေးတွေ baby လေးတွေကလိုအပ်နေတဲ့ကလေးတွေအများကြီးရှိတာ ਉਹ ရှိတော့တာဒါကတော့ကို sharing လုပ်ပေးတာပေးပေးတာပေါ့မမအင်ကြီးတွေကြောင့်တော်တော်နိုင်ရောကိုက live တဲမှာမဲဖောက်ပေးလဲဝစ်လို့ရမှအဆင်ပြေမှာလေသူတို့အတွက်ကလေအဲ့အဓိကကတော့ဒါကိုနဲ့နီးစပ်တဲ့သူတွေပေးတာပိုကောင်းတာပေါ့အဲအဲ့လိုမျိုးလေဘာလေးကဘာမှပြောလဲသူကြီးတွေအာဘာပြောအဘာပြောသူဘာပြောတတအင်းကြီးမဝိတဲ့အင်းကြီးမေးပေးမှဆိုပေးမေးအဲဒါလိုမျိုးပြေးလိုက်ပြေးလိုက်မေးအဲဒါလိုတခြားကလေးဆိုသူတို့ကြိုက်တဲ့အင်းလေးဆိုလည်းပေးပါလေဆိုတာအဲကလေးရှိတတ်တာအာတချို့ချတော့ရှိတယ်ဟုတ်တယ်ဟိုလေးဘယ်လိုကောင်းလဲဥမာခွာကောင်းအောင်လေးပေါ့ပမန့်တူမာလေးတို့မိမိတို့ဘာလို့ဆိုသူ့ခွာကောင်းအောင်မသူ့ခွာကောင်းအောင်အဲ့ခွာကောင်းအောင်ကစုပ်ပြက်ပြီးတော့လေညစ်ပန်နေလဲလေမရအောင်အတိအဲ့ဒါမှအဲ့ဒါပဲအဲ့လိုမျိုးလေးတွေရှိတယ်လေဘာမှကြတော့အဲ့လိုမရှိဘူးသူကလေသူများတောင်းရင်လေအေးအေးသူတတတတဦးမမဟုတ်တောင်းလေရော့ရော့ရော့သူစားတာတော့သူအဲ့လိုပေးတယ်အဲ့လိုမျိုးလေးသူကဘာမှတော့အစွဲလန်းတော့လို့တင်းထားတာမျိုးတော့မရှိဘူးမပန်ရပဲတင်းတာမပန်ရပဲတင်းတယ်ဆိုအဲ့လိုလေသူငငယ်တုန်းကရုပ်ကလေးတရုပ်ရှိခဲ့တာရုံရုပ်ကလေးသူကလေအဲ့အရုပ်ကလေးရဲ့လေဘာလဲနေရွက်ကလေးကိုသူကလေအဲ့လိုကိုင်နေရမှာသူအဲ့လိုအိတ်တာအဲ့လိုလေအဲ့လိုကိုင်ပြီးတော့မှအိတ်တာအမပန်ဆိုအဲ့သူငငယ်တော့ဆိုရင်အဲ့ဒီယုံယုတ်လေးကိုလေအမြဲတမ်းလေအဲ့ခလေးတရေစော်နေနန်လို့လေအမြဲတမ်းစေးစေးပြရတယ်အဲ့ယုတ်လေးရှိတာမပန်သာအဲ့ပူချီကူချာရီအကုန်သိမ်းတာအသူကတော့မဟုတ်ပေးမေမေပေးလိုက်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 နေတာလို့ဆိုနေတယ်သူကအစွမ်းရှိတယ်လို့ပြောလို့ရအဲ့မှာဒါမှမပန်ရအောင်ဖျောက်ပစ်လိုက်တာပဲသူ့ကိုလေအဲ့ယုတ်လေးတော့လေအဲ့လိုပဲဖွက်ထားမအိပ်ဘူးဟေးသူလားไอ้อยู่ไม่ยามชิมไม่เอวมะมาแล้วไม่ยามมาแล้วค้างมาไม่ไปอู้ตู่ไม่ไปเว้ยเนี่ยไอ้หลุหลอกน่ะไอ้หลุမျိုးตะต้าโอ้ไอ้หลุนุ่ဖြတ်ตรงมาแล้วไอ้หลุเว้ยตัวนั้นเนี่ยก็ค้างมาเลยตู่จี้อ่ะเลยตะล่ะไอ้ไอ้หลุမျိုးนี่ถ้าค้างมาน่ะมาเนี่ยดีอ่ะคนเนี่ยดีอ่ะเนี่ยดิโกกะโกลามาเนี่ยดีกว่าล่ะเนี่ยเอาลงเนี่ยดูดานี่มาเตียมล่ะ
ประมาณนั้นสู้มาว่าดาดีตะคู่ลงมาเลยดีตะคู่ไม่ผิดมะนี่ดาดีนี่ลงมาเลยส่งแยกทาไปดีนี่พี่อ๋องลงไล่เลยน้องนี่มาโหน้องมาเว้ยลิรู้สึกมาบ่รอมาไม่ရှိอะกูลงเสียชื่อจ้ะรอพี่อ๋องโหลမျိုးလို့ဆိုဆိုဟိုเนเน่ခေါင်းมาเลยပြောတာဗောเนาะไอ้ตะโบလေးဗောဆိုတော့ตัวသူ့มาမြင်ရတယ်တော့ပြောတာจ้ะကိုကကြတာပဲစီးမဲ့တယ်မှာပါခဏတော့ဒါမဆိုဒါလေးအင်ဂျင်နီယာမိုင်းကြောင့်လိုက်လို့မရလို့ဆိုတာလေဆိုရင်လည်းပြောပြပါဦးအကိုကကြတော့ तू အဲ့လိုမျိုးတော့ serious ကြီးတော့တိတ်မရှိပါဘူး तू อืมပမန်းကြတော့အာကီကီရဲ့ fan လို့ပြောလို့ရတယ်အဲဒါကိုကအရင်ကြိုက်တာလေအခုတော့ကီကီဆိုးလာတာမဲဟုတ်တယ် तू ပဲဆိုးတာမဟုတ်ဘူး तू ပဲဆိုးတာအဲ့လိုမျိုးအာပမာတို့အရင်တော့ဆိုရင်တော့အဲ့လိုမျိုးပေါ့နော်ဟိုဘလို့ခေါ်လဲပမာကြိုက်တဲ့အယောင်လေးရှိတယ်ဒီအယောင်ပေါ့အခုစိုးထားတဲ့အယောင်လေးအရင်တော့ဆိုဟာ4နဲ့9ပေါ့အာဖူးမေ4နဲ့9အများဆိုတာဒါပေမဲ့ဒီကီကီလေးပေါ်လာတဲ့အချိန်မှာပမာအိုက်ကလေးကဒီနှစ်ယောင်ပဲစိုးတာကားရိုက်လဲဒါပဲအပြင်းသွားလဲဒါပဲအဲ့လိုမျိုးလေးပေါ့နော်အဓိကတော့ main ကလေးတွေကဒါအနှအပရေးရတဲ့ပတ်သက်လို့ဘလို့ပဲဖြစ်ဖြစ်လိုအပ်တယ်မလိုအပ်ဘူးဆိုတာမဟုတ်လိုအပ်တယ်လိုအပ်တဲ့အခါမှာကိုနဲ့ကိုက်ညီတဲ့အဲ့လိုမျိုးပေါ့ brand လေးပေါ့နော်ကိုကြိုက်နှစ်တက်တဲ့ brand လေးပစ္စည်းလေးပေါ့ပမာပြောချင်တာအဲ့လိုမျိုးဟိုတကယ် brand ကြီးစစ်မှတက်လားဟိုအဆန်ဈေးကြီးမှကောင်းတာမဟုတ်ဘူးတကယ်တကယ်ကြာတာပမာတို့ဆိုလို့ရှိရင်လည်းအများကြီးပဲဟိုကိုအဲဥမာနိုင်ငံခြားသွားလို့ရှိလို့ရှိရင် brand တွေအများကြီးရှိတယ်ဒါပေမဲ့အဲ့ဟာဒီတဲမှာမပန်ကြိုက်တဲ့ brand ဒီကီကီပဲအကီကီရကြတော့မမကကပြောသလိုပေါ့နှစ်ခန်းကြီးကိုအဲ့လို9နဲ့7တော့မမလုံးဝ favorite ပဲအမြဲဆိုတာအခုလည်းအဲ့ဒါ9နဲ့7နဲ့ပဲမမဆိုတာ